ပြည်သက်တွေရဲ့ကြာလူကြိုက်များခဲ့တဲ့အဆိုတော်ဝေလာရဲ့ Make it မကြိုက်တဲ့သချင်တေး series DVD ကာရာအိုကေထွက်ရှိလာတဲ့အကြောင်းကိုတော့ MCN သတင်းထောက်ရင်မွန်ကအခုလိုပဲသတင်းပေးပို့ထားပါရရှင်ဒီနေ့ခေလူငယ်လူသားမှာခင်းလေးစိတ်နဲ့ဆိုတဲ့သချင်နဲ့လူကြိုက်များလက်ခံအားပေးမှုရရှိလာတဲ့အဆိုတော်ဝေလာရဲ့ Make it မကြိုက်သောသချင်များ DVD ကာရာအိုကေထွက်ရှိလာတော့မှာဖြစ်ပါတယ်ဒီခွေထွက်ရှိမဲ့ကြောင့်သတင်းသာရှင်းလင်းပွဲကိုတော့ဇူလိုင်လ2ရက်နေ့ကရန်ကုန်မြို့ City Star Hotel မှာကျင်းပပြုလုပ်ခဲ့တာပါဒီကွေဟာစီတီထွက်ရှိစဉ်ကလေးကပရိသတ်တွေရဲ့ပါဇက်ဖျားရေးပန်းစားခဲ့တာဖြစ်ပြီးပရိသတ်တွေပေးတဲ့တေးစီစု6စုရရှိထားတာလည်းဖြစ်ပါတယ် DVD drama ပဲလေဒီမှာဆိုတော့အားကြောင့်မလို့ဒီ DVD ကိုလည်းအဲ့လိုဟုတ်တန်းနေတော့အကောင်းဆုံးဖြစ်အောင်ပဲလို့ကြိုးစားထားပါလေအခက်ခဲတော့မရှိပါဘူးခက်ခဲတော့မရှိဘူးဆိုတော့ဒီကျွန်တော်တို့လိုပေးတဲ့ကိုပူဆန်းတို့ပူပူ music တို့ကပူပူ music ကဟိုကိုပူဆန်းတို့ကလည်းဟိုအတက်နိုင်ဆုံးတော့ bass writer နဲ့ဆိုပို့ပပပါပဲဒါပေမဲ့အဲ့ချိန်မှာတော့ကိုသူပါဝင်ရမယ့်အပိုင်းမှာတော့ကိုအတက်နိုင်ဆုံးကြိုးစားပြီးတော့ပါအောင်ထားပါလေဒီခွေမှာတချင်းတင်ငါးပုတ်ကိုအပိုထည့်သွင်းပေးထားတာဖြစ်ပြီးပြိသက်တွေကြိုက်တွေ့စီဖို့ရိုက်ကူးပုံဖော်ပေးထားတာပဲဖြစ်ပါတယ်။အခင်းလေးစိတ်နဲ့ဆိုလဲကျွန်တော်ဟိုကုနာကြီးနဲ့ရိုက်ထားတာပေါ့ကုနာကြီးနဲ့ဆိုတော့တိတ်ဆောင်ကတော့ကိုစန်းထွက်ရဲ့တီတီဆိုဆိုတဲ့ဘာမလေးပေါ့ရကူရဲငွေဆိုတို့ရဲ့ညီမပေါ့သူတို့နဲ့ရိုက်ထားပါတယ်။ဟုတ်ဟိုခက်ကပုံစံအတိုင်းလေးပဲအဲ့လိုလေးရိုက်ထားပါတယ်။ဒီခွေကိုပပိုအင်တာတိန်းမန့်ကနေဇူလိုင်လ12ရက်နေ့မှာဖြန့်ချီပေးသွားမှာဖြစ်ပြီးပရိုမိုးရှင်းတွေနဲ့အခွေထွက်ရှိရနေမှာပဲတေးသန့်ရှင်ဝေလာကိုတိုင်းလှမ်းရမ်းစင်တာမှာတေးသချင်းတွေတည်ဆိုရင်းအမှတ်တရလက်မှတ်ရေးထိုးပေးသွားမှာပဲဖြစ်ပါရဲ့ရှင်